အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောပြမယ့်ဟာတော့ဒီ Gmail ပေါ့နော်အသုံးများတဲ့ Gmail တကူကျွန်တော်တို့ဘယ်လိုဖန်တီးမလဲဘယ်လိုလုပ်မလဲလွယ်ပါတယ်ပထမဆုံးကျွန်တော် Google ကိုသွားလိုက်ပါ Google သွားပြီးွားနဲ့ကျွန်တော်တို့ရှာမယ့်ဟာလေးကဒီ Gmail လို့ပဲရိုက်လိုက်ပေါ့နော် Gmail လို့ပဲရိုက်ပြီးွားပြီးဆိုသူဒီမှာပေါ်ပါတယ်အာ Gmail account တကူလုပ်ပြီးွားပြီလားအဲမလုပ်ရသေးဘူးလားနော်ဒါဆိုကျွန်တော်တို့ကဒီမှာအဲအင်္ဂလိပ်လိုဖော်ပြထားရပါတော့เนาะကိုကအင်္ဂလိပ်လိုနားမလည်ဘူးဆိုရင်လည်းကျွန်တော်မြန်မာလိုဖော်ပြလို့ရတယ်ဒါပေမဲ့လွဲပါတယ်ဒီမှာ create gmail account ဆိုပေါ်လာတယ်အဲ့တော့ create gmail account ကိုကျွန်တော်နှိပ်ရမှာပေါ့ sign in ဆိုတာတော့ရှိပြီသားလူတွေ gmail ဝင်တာပေါ့เนาะဖုန်းနဲ့လည်းလွယ်ပြီးသုံးလို့ရပါတယ်ဒါပေမဲ့ computer နဲ့ဆိုကြည့်ရဖို့ရှင်းပြကြည့်တာဖြစ်တယ်ကျွန်တော် computer နဲ့ရှင်းပြရဖြစ်ပါတယ်အဲ့တော့ဒီမှာ create gmail ပေါ့เนาะအဲ့ဒီမှာတော့စာရင်းအများကြီးရေးထားပါတယ်ဖတ်နေပါနဲ့ကိုကိုတခါတယ် create an account လို့ပဲတခါတယ်လုပ်လိုက်ပါเนาะ gmail အဲ့တော့ပထမဆုံးအရေးကြီးတာကကျွန်တော်လူနာမည်ပေါ့နော်ဒီ first name last name အရေးကြီးပါတယ်ဘာဖြစ်လို့ first name last name ကအရေးကြီးတာလဲဆိုတော့ဒီ first name နဲ့အဲ last name ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကအဲ account နာမည်ကအဲဒီပေါ်မှာဖန်တီးပြီးကွဲသွားမှာဖြစ်ပါတယ်ပေါ့နော်အဲ့တော့မှကျွန်တော်တို့ကအခုဒီမှာ account တစ်ခုကိုဖန်တီးมาဖြစ်ပါတယ်အဲထားပါတော့ဒီမှာ first name ကို MM ပေါ့နော်MM ပေးလိုက်တယ်အဲကျွန်တော်တို့ last name ကြတော့အဲ last name ကြတော့ကျွန်တော်တို့က UA ပေါ့နော် MM UA ဆိုပြီးကျွန်တော်တို့ပေးလိုက်တယ်ပေါ့အဲ့တော့ကျွန်တော်သွားလိုက်ပြီအဲ date မှာတော့ကိုအဆင်ပြေတယ်လို့ရေးလိုက်ပါကျွန်တော်ဒီမှာ run through ရေးလိုက်ပါတယ်အဲ gender ကတော့ဒါရွေးတင်တာပေါ့နော်အဲဘာဖြစ်လို့လဲဒါမျိုးကြတော့တခြားဟာတွေလည်းရှိတယ်ပေါ့နော်အဲဒါ LGBT အတွက်ဖြစ်မှာပါဒါပေမဲ့ဒီမှာတော့ gender ရေးထားတာကောင်းပါတယ်အဲ့တော့သူကဆောင်းနာကျွန်တော် first name last name ပေါ်မှာမူတည်ပြီးတော့အဲသူရဲ့ Gmail သူက recommendation တွေပေးတာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ကဘာလုပ်လာလဲဆိုတော့ဒီနာမည်လေးယူမလားပေါ့နော်အဲ့လိုမယူခြင်းဘူးမယူခြင်းဆိုကျွန်တော်တို့က create လုပ်မှာပေါ့နော်အဲ့တော့ဒီ @gmail.com ကတော့အသေးပါအဲကျွန်တော်ဆောင်းနာပြောလိုက်တာ MMUA လို့ရေးလိုက်တယ် MMUA ဆိုပြီးကျွန်တော်တို့လုပ်ကြည့်တယ်ပေါ့နော်လုပ်ကြည့်ရင်သူရလားမရလားပြောမှာ sorry ပေါ့ဒီနာမည်ကရှိနေပေါ့အဲမဟုတ်ဘူးဒီနာမည်ကမရှိတယ်ရှိတယ်မရှိဘူးဆိုတာအနည်းဆုံးကနေ6လောက်ကနေ30ဒီရှိရမှာပေါ့နော် MMUA limited ဆိုကျွန်တော်ရိုက်ကြည့်တယ်အဲ the user is taken เนี่ยဒါဒီနာမည်မရဘူးပေါ့ MMUA profile ပေါ့နော်အဲအဲ့ဒါဆို MMUA profile ဆိုရလာတာပေါ့နော်အဲ့ဒါဆိုကျွန်တော်တို့ကဒီမှာအဲ username password ရရမှာပေါ့နော်အဲဒီမှာ password ရရမယ် password တော့တက်နိုင်ရင်ဘယ်သူမှပေးမသိရပါဘူးနော်အဲ့တော့ဒီမှာပါတဲ့ဟာလေးကဒီ password ဒါ confirm ပြန်လုပ်ခိုင်းတာ show password နှိပ်လိုက်ရင်တော့ကို password လူတွေကောင်းမြင်သွားမှာပေါ့လीနော်အဲ BY သူလုပ်မယ်အဲဒီမှာဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်ကဒီမှာထည့်ပေးရပါမယ်ဖုန်းနံပါတ်မထည့်ဘူးဆိုရင်အဲသူကဘာဖြစ်လဲဘာဖြစ်နိုင်လဲဆိုတော့သူ account recovery မရဘူးပေးမလုပ်တော့ဘူးပေါ့နော်ဒါ Gmail ကနောက်ပိုင်းစင်မြင်လိုက်တဲ့ဟာပါအဲဆိုရင်သူကအဲကျွန်တော်ဆောနာရိုက်ထည့်လိုက်တဲ့ဖုန်းနံပါတ်ကိုသူကုတ်ပို့လာမှာပေါ့လေကုတ်ပို့လာတဲ့အခုရောက်လာပါပြီအဲသူရောက်လာတဲ့ကုတ်လေးကိုကျွန်တော်တခါတယ်ရိုက်ထည့်တယ်ပေါ့နော်အဲဆိုရင်ကျွန်တော်ဒီလိုနှိပ်လိုက်ပါနှိပ်ပြီးွားရင်သူက recovery email ထားမလားပေါ့လေဒါတော့ဒီ email ကတော့ recovery email ထားတာတော့ကောင်းပါတယ် email တစ်ခုနဲ့တစ်ခုလုံးချုံကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်ဒီနေရာမှာ skip နဲ့ပဲသွားလိုက်ပါတယ်ထားတော့ပေါ့နော်ဟုတ်တယ်ဟုတ်ပါတယ်ဒီကောင်လေးကျွန်တော်ထည့်ထားပါမယ်အဲ့တော့ဒါလေးကအဲဘယ်မှာသုံးလဲပါ냐 yes ပေါ့နော်အဲ yes ဒါကျွန်တော်ပြောလိုက်ပါမယ်အဲအဲ့ဒါဆိုရင်ဒါလေးလုံးမယ်ပေါ့နော်ဟုတ်ပါပြီ privacy တန်းတန်းတန်းဆိုထုံးစံတိုင်း agree လာလောက်လိုက်နော်အဲ့တော့ agree လောက်လိုက်တာ ਨੇ ကျွန်တော်တို့ကဒီမှာလုတင်လဲနေပါတယ် internet ကြောင့်ကျွန်တော်တို့ကဒီမှာ Google account နဲ့ရောက်သွားပါပြီ Google account နဲ့ရောက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ Google Play Store Gmail ရော Google Meet ရောဒီမှာ Google Drive တွေရောအကုန်သုံးလို့ရပါတယ်ပေါ့နော်ကျွန်တော်ဒီနေ့ဒါတွေတခြားအရင်မပြောပါဘူးကျွန်တော်ပြောချင်တာ Gmail ဖြစ်တဲ့အတွက်ကျွန်တော် Gmail လေးကိုပဲအဲကျွန်တော်ပြမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုဒါလေးက Gmail ဖြစ်ပါတယ်အဲ Gmail ရောက်ပြီဆိုရင်တော့ဒါထုံးစံတိုင်းသိရမှာပေါ့လေဒါ inbox ဒါ send ပေါ့လေအဲကိုရှိပို့လာတဲ့ email တွေမှန်သမျှဘယ်ထဲမှာမြင်ရမလဲဆိုတော့ဒီ inbox ထဲမှာမြင်ရမှာပါဒီ send ဆိုတာကိုကပို့လိုက်တာပါအဲပြီးွားဒီမှာ spam လို့ခေါ်တဲ့ဟာတော့တခါလေ
spam mail တွေဆိုဒီမှာမြင်ရတာပေါ့နော် schedule ဆိုတာတော့ဒီမှာ email ကိုအခုဆိုညနဲ့သွားပြီအဲနောက်နေ့မနက်မှပို့မယ်ဆိုစသဖြင့်ဒီမှာ schedule နဲ့လည်းပို့ပြရပါအဲ့တော့ email တစ်ခုကိုစမ်းပို့ပြပါမယ်အဲသူပေါ့နော်အဲကျွန်တော်တို့ဒီမှာ MMcity ကိုစမ်းပို့မယ်ပေါ့နော် MMcity ကိုကျွန်တော်တို့ပို့လိုက်ပြီနောက်ဒီမှာ CC နဲ့ BCC ကိုပြောပါမယ် CC ဆိုတော့ carbon copy လို့လည်းအများပြောကြတာပေါ့နော် CC ခံလိုက်တယ်ဆိုရင် तू ကဒီ value ကိုပို့ထားတယ်ဆိုတော့ तू ကအကုန်မြင်ရတယ်ပေါ့နော်ဒီ email ကနော်ပို့ထား value တွေအကုန်မြင်ရတယ် BCC ခံလိုက်တယ်ဆိုရင်လည်းBCC ခံလိုက်ရင်တော့သူကတခြားပို့ထားတဲ့လူကိုမမြင်ဘူးပေါ့နော်သူတခုပဲမြင်ရတာစက်ကြက်ကားတွေမှာ testing ပေါ့နော် MP1 တွေမှာ testing and hello ပေါ့နော်စသဖြင့်အဲပြီးတော့ဒီမှာသူ attach file တွေပါညာလုတ်ချင်တယ်ဆိုလဲသူဒီမှာပေးတင်ပါတယ်ဓာတ်ပုံတွေပါညာထည့်လို့ရတယ်ပေါ့နော်ဒီမှာကျွန်တော်မထည့်တော့ဘူးဒီမှာစမ်းနှိပ်လိုက်တာနဲ့ email ရောက်သွားမှာအဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီမှာ schedule စမ်းလုတ်ချင်တယ်ဆိုရင်တော့ဒီမှာ schedule စမ်းဆိုသူရဲ့ဒီမှာအချိန်လေးတွေပေါ့ဒါ Google အသတ်မှတ်ပေးတာအဲ့လိုမှမဟုတ်ဘူးကျွန်တော်မကြိုက်ဘူးဆိုရင်ဒီမှာကိုကြိုက်တဲ့ရက်ယူလို့ရတယ်အချိန်ပြင်လို့ရတယ်နိုင်ပြင်လို့ရတယ်ပေါ့နော်ကျွန်တော်ဒီမှာတော့ email ရောက်မရောက်ကိုပဲသိချင်တာဖြစ်တဲ့အတွက်စမ်းပြရနေတယ်ဒီမှာကျွန်တော်စမ်းဆိုတာနှိပ်လိုက်ပါအဲဒီမှာစမ်းဆိုဒီမှာ email စမ်းဆိုတာပေါ်ပါတယ်အဲပြီးွားရင်ကျွန်တော်ဒီစမ်းထဲမှာလည်းပြန်ကြည့်ပါတယ်ဒါတကယ်ပို့ပြီးွားရင်လို့ပေါ်ပါတယ်ပေါ့နော်ပြီးတကယ်ရောက်မရောက်ကျွန်တော်သိချင်တယ်ဆိုရင်တော့ကျွန်တော်တို့အဲကျွန်တော်ဟိုဘက် email နဲ့ကျွန်တော်ပြန်စမ်းပြမှာဖြစ်ပါတယ်နော်အဲတကယ်လည်းရောက်ပါတယ်เนาะစမ်းတော့မစမ်းပြတော့ပါဘူးဟုတ်ပါပြီဒီနေ့ lesson ကတော့အဲ့လောက်ပါပဲ